Okay okay ဒီနေ့ကျွန်တော်ပြောပြပေးသွားမယ့်အကြောင်းကတော့ Photoshop CS6 download ဆွဲတဲ့နည်းဖြစ်ပါတယ်။နောက်ဆုံးကျွန်တော်တို့ Photoshop CS6 download ဆွဲတော့မှာဆိုရင်နောက်ဆုံးကျွန်တော်တို့ Photoshop CS6 download link ကို notepad မှာ copy ယူထားပါမယ်။ဒီမှာ download link ကဒီမှာ copy ယူမယ်။ Okay right click နှိပ်ပြီးတော့ဒီမှာ copy ယူလိုက်မယ်။ Okay ပြီးသွားလို့ရှိရင်ကျွန်တော်တို့ဒီမှာ Google Chrome နဲ့သွားမယ်။ Okay Google Chrome နဲ့ရောက်ပြီဆိုရင်ကျွန်တော်တို့ဒီမှာsearch box မှာကျွန်တော်တို့ဒီမှာ search box မှာဒီမှာ double click တစ်ချိန်နှိပ်ပြီးသွားလို့ရှိရင် right click နှိပ်မယ် right click နှိပ်ပြီး paste လုပ်မယ် Okay paste လုပ်ပြီးဒီမှာ enter ကို keyboard က enter ကိုနှိပ်မယ်โอเคဒါဆိုလို့ရှိရင်ကျွန်တော်တို့ဒီမှာ download ဆွဲတဲ့နေရာဒါလေးကြာလာပါမယ်ဒါဆိုရင်ဒီမှာဒီဘက်မှာမြားလေးတစ်ခုရှိရယ် download မြားလေးကိုကျွန်တော်တို့ဒီမှာ double click နှိပ်မယ် click တစ်ချိန်နှိပ်မယ်နှိပ်ပြီးတော့လို့ရှိရင်ဒီမှာ download anyway ဆိုတာရှိရယ် download anyway ကိုဒီမှာ double click နှိပ်လိုက်ပါမယ်โอเคဒါဆိုလို့ရှိရင်သူ download ဆွဲနေပါတယ်download ဆွဲခဏဆောင်းပါပါတယ် download ဆွဲလာတယ်ကျွန်တော် download ဆွဲလို့ပြီးရင်ကျွန်တော်ဒီမှာပြင်ထွက်ပြီးတော့ folder ထဲဝင်ရမယ် download ဆွဲတာခဏဆောင်းပါမယ်โอเคဒါဆိုလို့ရှိရင် download ဆွဲတာပြည့်သွားပြီဆိုရင်ကျွန်တော်တို့ဒီမှာโอเคဒီမှာပြည့်သွားပြီဆိုရင်ကျွန်တော်တို့ဒီမှာအပြင်ထွက်မယ်အပြင်ထွက်လိုက်ပြီးရင်ကျွန်တော်တို့ဒီမှာ file explorer ထဲသွားမယ်โอเค file explorer ထဲသွားရောက်ပါပြီဆိုရင်ကျွန်တော်တို့ဒီမှာdownload ဆိုတာကိုဝင်မယ် download ဆိုတဲ့ဝင်မယ်ဝင်ပါလို့ရှိရင်အပေါ်ဆုံးမှာဒီမှာ CS2 ဆိုတာရှိတယ်အဲ CS2 ကို double click ချိန်နှိပ်မယ်နှိပ်ပြီးသွားရင် right click နှိပ်မယ် right click နှိပ်ပြီး straight here ဆိုတာကိုနှိပ်မယ် okay okay straight here ဆိုတာနှိပ်ပြီးသွားလို့ရှိရင်ဒီမှာ CS6 အောက်မှာဒီမှာဒီမှာ file လေးတစ်ခုကြာလာပါမယ်ဒီမှာ CS6 ဆိုတာဟာကိုဒီမှာ double click နှစ်ချက်နှိပ်မယ် okay ပြီးရင် double click နှစ်ချက်နှိပ်ပြီးသွားလို့ရှိရင်ကျွန်တော်ဒီမှာအပေါ်မှာ license key ဆိုတာရှိတယ် license key ကို double click နှိပ်ပြီးဝင်လိုက်မယ် okay license key မှာဒီမှာKEY key ဆိုတာဟာမှာဒီဘက်ကစာတန်းကိုကျွန်တော် copy ယူမယ် license key ကို copy ယူမယ်ကျွန်တော်ဒီမှာ double click နဲ့နှိပ်ပြီးတော့ဒီမှာကျွန်တော်ဒီမှာ right click နှိပ်မယ် right click copy okay copy ယူသွားလို့ရှိရင်ကျွန်တော်ဒီမှာပြင်ထွက်မယ်ထွက်ပြီးသွားလို့ရှိရင်ဒီမှာ setup ဆိုတာကိုနှိပ်မယ် setup ဆိုတာကို double click နဲ့ချက်နှိပ်မယ်okay yes ကိုနှိပ်မယ် okay နှိပ်မယ်အဲဆိုရင်ကျွန်တော်ဒီမှာ next ကိုနှိပ်မယ် okay ဒီလိုပေါ်လာလို့ရှိရင်ကျွန်တော်ဒီမှာ I accept the agreement ဆိုတာမှာ accept ပေးမယ် accept ပေးပြီး next ကိုနှိပ်မယ် ပြီးရင် next ကိုထပ်နှိပ်မယ် okay next ကိုထပ်နှိပ်မယ် okay ဒီမှာ create a desktop icon ဆိုတာမှာအမှတ် click ပေးမယ် okay ပြီးရင် next ကိုနှိပ်မယ် okay ခုနကကျွန်တော်တို့ license key ဒီမှာ license key ကိုကျွန်တော်တို့ဒီမှာခုနကကျွန်တော် copy ယူတဲ့ဟာကိုကျွန်တော်တို့အမှ license key နေရာမှာထည့်ရပါမယ် okay ဒီမှာကျွန်တော် copy ယူထားတာကိုကျွန်တော်ဒီမှာ right click နှိပ်မယ် right click နှိပ်ပြီး paste ကိုနှိပ်မယ် okay ပြီးသွားလို့ရှိရင်ကျွန်တော် next ကိုနှိပ်မယ်ပြီးလို့ရှိရင် install ကိုနှိပ်မယ် install
Okay ဒါဆိုရင်ပြီးပါပြီ finish ကိုနှိပ်မယ် Okay ဒါဆိုလို့ချင်းကျွန်တော်တို့ Photoshop ကို double click နှိပ်မယ် Photoshop ကို right click နှိပ်ပြီးမှ open ကိုနှိပ်လိုက်မယ် open Okay ဒါဆိုလို့ချင်းကျွန်တော်တို့ Photoshop ကို download ဆွဲတဲ့နည်းကိုတက်လောက်မယ်တော့ထင်ပါတယ် Photoshop download ဆွဲတဲ့နည်းကိုဖြစ်ပါတယ်ဒါဆိုလို့ချင်းကျွန်တော်တို့ Photoshop download ဆွဲလို့ပြီးပါပြီ Okay ဒါဆိုလို့ချင်း Photoshop download ဆွဲ Photoshop CS6 ကို download ဆွဲလို့ပြီးပါပြီ Okay ကျေးဇူးတင်ပါတယ် Thank you for watching Okay bye bye